အသားတူလေးနဲ့ဘော်ဘီလေးနဲ့ကြော်မှဖြစ်ပါတယ်အသားတူလေးကိုရေစိမ်ထားပါတယ်ပြီးတော့စီးလိုက်ပါတယ်ပြီးတော့ဘော်ဘီလေးကိုလည်းရေစိမ်ပြီးတော့3 ကစီးလိုက်ပါတယ်ကျက်သွန်ပြူနဲ့ဂျင်းလေးကိုစီတက်နေပါတယ်ပြီးလို့ရှိရင်ဘော်ဘီလေးထည့်လိုက်ပါမယ်ဒီရွှေပြားတစ်မျိုးတည်းနဲ့ကြော်မှဖြစ်ပါရှင်တက်တာမွှေးလာပြီဆိုလို့ရှိရင်တော့ဘော်ဘီလေးကိုထည့်ပြီးတော့ခုလိုမျိုးကြော်လိုက်ပါမယ်ရေလုံးဝမထည့်ပါဘူးရှင်ဘော်ဘီကရေထွက်တက်လို့ပါဂျင်းလေးပါနည်းနည်းထည့်ထားပါတယ်ကျက်သွန်ပြူစီတက်တဲ့ထဲမှာပုံမွေးအောင်လို့ပါဒီလိုလေးနွန်းလာပြီဆိုရင်တော့ရွှေပြားလေးကိုထည့်လိုက်ပါမယ်ရွှေပြားထည့်ပြီးရင်စားမထက်ထည့်ပါနဲ့ရွှေပြားစားပါတယ်ရွှေပြားလေးကိုခုလိုမျိုးထည့်လိုက်ပါမယ်ဝါရွှေပြားတက်လည်းအများကြီးထည့်လို့မရဘူးနော်သူကစားပါတယ်ပေါ့ပြီးတော့အချိုမုတ်လေးနည်းနည်းထည့်ပါမယ်အချိုမုတ်လေးပါထည့်ပြီးသွားဆိုရင်တော့ဒီလိုနှံ့အောင်ဆက်မှုလိုက်ပါမယ်ဒီချာလေးနှံ့အောင်လုပ်ပေးပါမယ်ဒါတက်လို့စားရင်လည်းအဆင်ပြေတဲ့နည်းလေးဖြစ်ပါရဲ့ရှင်ပြီးရင်တော့ဂေါ်ဘီလေးနွမ်းမအောင်ခဏလေးအုပ်ထားလိုက်ပါမယ်မီးပြတ်ဖို့10 မိနစ်အလိုမှာကြော်တာပါကဲ9 မိနစ်လောက်အဖုံးအုပ်ပြီးဆိုရင်တော့ဒီဟာလေးကိုတစ်ချက်ထပ်မှွေပါမယ်ဂေါ်ဘီလေးလည်းတော်တော်ဣသွားပါပြီဆိုတော့ရေးဆေးပြီးတော့စစ်ထားတဲ့အသားတူလေးတွေကိုထည့်ချလိုက်ပါမယ်သားတူအသေးပါမညှက်တော့ပါဘူးသူကဂေါ်ဘီကြော်ပြီးမှထည့်ရင်အတော်ပါပဲနမို့ဆိုလို့ရှိရင်အသားတူတွေကိုအငံနေဝင်သွားပြီးစားမကောင်းပါဘူးအသားတူကြီးကငံသွားပြီးဂေါ်ဘီကြီးကပေါ့နေတတ်ပါတယ်ဒါလေးကတော့တက်လွတ်စားတဲ့လူတွေအတွက်ရယ်နောက်ပြီးတော့အရန်ဟင်းလေးတစ်ခွက်ရဲ့အတွက်ဖြစ်ပါလိမ့်ရှင်အသားတူနဲ့ဂေါ်ဘီကြော်လေးပါဂေါ်ဘီတွေကထွက်လာတဲ့ရေတွေရယ်ပဲငံပြားတွေကထွက်လာတဲ့ရေတွေရယ်ရောပြီးတော့အသားတူလေးကပြီးသွားပါတယ်တမျိုးလေးစားကောင်းတယ်ဂေါ်ဘီနဲ့အသားတူကြော်လေးပါရှင်ဂေါ်ဘီကိုတော့ရေတေချာလေးစေးဖို့လိုပါတယ်ဂေါ်ဘီကိုလှီးပြီးတော့ရေလေးကြကြစိမ့်တာဒါမှမဟုတ်ရင်ဒီနီဂါလေးနဲ့ခဏစိမ့်ထားပြီးတော့မှကြော်တာပိုအဆင်ပြေပါတယ်ဂေါ်ဘီကပိုတက်စီများတဲ့လူပါကဲခဏလေးပြီးရင်အုပ်ထားလိုက်ပါမယ်ဟိုသားတူလေးတွေဣသွားအောင်ပါရတာလည်းဝင်သွားပါပြီခဏလေးအုပ်ထားလိုက်ပါမယ်ရှင်နောက်ထပ်3 မိနစ်လောက်နေတော့အိုးဖုံးကိုဖွင့်လိုက်ပါမယ်တစ်ခါပြန်မှွေလိုက်ပါမယ်ဒီနည်းနည်းပဲထည့်ထားတဲ့အတွက်အိုးမကန့်အောင်အတွက်ဖြစ်ပါတယ်သူဆိုရင်တော့ရင်းနဲ့ကြက်သွန်ပြူနံလေးနဲ့ပဲငံပြအနံလေးနဲ့ပေါင်းဆက်ထားတဲ့အသားဒီကိုပြီးကြလေးရပါပြီဒီပိတ်လိုက်ပါမယ်မှွေးနာပါလို့ရှင်အသားဒီကိုပြီးကြလေးပါတက်လို့ဟင်းတစ်ခွက်ရဲ့အရန်ဟင်းတစ်ခွက်ရဲ့ရပါပြီဒီရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကြော်စားကြည့်ပါနော်တန်ဖိုးနဲ့ဟင်းလျာတစ်ခွက်ဖြစ်ပါလို့ရှင်